အမျိုးသားကြီးပွားတိုးတက်ရေးကော်မတီဥက္ကဋ္ဌဦးစိုးထွန်းရှင်က၎င်းကိုတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးနိုင်ငံတော်အကြီးအကဲတွေအနေနဲ့အမှန်တရားကိုမြင်အောင်ကြီးနိုင်စေဖို့ပြောဆိုခဲ့ပြီး MIC ဥပဒေကအပတခြားဥပဒေနဲ့တရားစွဲဆိုခြင်းမပြုရလို့ပြဋ္ဌာန်းထားကြောင်းဦးစိုးထွန်းရှင်ရဲ့ရှေ့နေဖြစ်သူကပြောပါရယ်။အမျိုးသားကြီးပွားတိုးတက်ရေးကော်မတီဥက္ကဋ္ဌဦးစိုးထွန်းရှင်ကို February 24ရက်နေ့ကရမဲသိမ်းမြို့နယ်တရားရုံးမှာရုံးထုတ်ရမှာသတင်းတောက်တူကနိုင်ငံတော်အကြီးအကဲတွေကိုဘာများပြောချင်ပါသလဲလို့မေးမြန်းခဲ့တာဖြစ်ပါရယ်။ဒီလိုမေးမြန်းမှုကိုဦးစိုးထွန်းရှင်ကနိုင်ငံတော်အကြီးအကဲတွေအနေနဲ့အမှန်တရားကိုမြင်အောင်ကြီးနိုင်ပါစေလို့ပြန်လည်ဖြေကြားခဲ့ပါရယ်။အဆိုပါယုံကျိမှာရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကအမြဲတမ်းအတွေ့အဝင်ဦးအောင်နိုင်ဦးကိုရုံးခေါ်တက်တဲ့အဖြစ်စစ်ဆေးဖို့ချိန်ဆထားပေးမယ်။၎င်းကတရားရုံးကိုလာခြင်းမရှိတဲ့အတွက်လာမယ့်မတ်လ၄ရက်နေ့ကိုထပ်မံချိန်ဆခဲ့ရပါတယ်။ဒီနေ့ယုံကျိမှာဦးအောင်နိုင်ဦးလာရောက်ခြင်းမရှိတဲ့အတွက်မစစ်ဖြစ်ကြောင်းလာမယ့်ယုံကျိမှာဦးအောင်နိုင်ဦးကိုလာရောက်ဖို့ရာဇဝတ်ကျင့်ထုံ940အရစင်စာထပ်ဖို့သွားမှာဖြစ်တယ်လို့ရမဲသိမ်းမြို့နယ်တရားသူကြီးဦးစော်လင်းအောင်ကပြောပါရယ်။မြမတက်ထူရင်ဥပဒေပုံမှ30ကာကြီးနဲ့တရားစွဲဆိုခံထားရတဲ့ဦးစိုးထွန်းရှင်အမှုမှာတရားလိုဘက်ကတရားရုံးတော်ကိုတရားလိုပြတက်တဲ့18ကိုတင်ပြထားပြီးအဆိုပါယုံကျိမှာဥပဒေအရာရှိကလိုပြတက်တဲ့နှုတ်ကိုဆက်လက်စစ်ဆေးဖို့မရှိကြောင်းတရားသူကြီးထံတင်ပြခဲ့ပြီးလာမယ့်ယုံကျိမှာလည်းလိုပြတက်တဲ့နှုတ်ကိုစစ်ဆေးလိုခြင်းရှိမရှိတရားသူကြီးထံထပ်မံတင်ပြသွားမှာဖြစ်ပါတယ်။